အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ lesson 5 potential meter နေပြီးတော့စာပုံမတော်ကိုဘယ်လိုမျိုးထိန်းချုပ်သွားလဲဆိုတဲ့သင်ခန်းစာလေးကိုကျွန်တော်အခုပြပြပေးပါမယ်ခင်ဗျာပထမအဆုံးကျွန်တော်တို့ wire စင်နဲ့အကြောင်းလေးပြပြမယ်ပြီးတော့ဒီစာပုံမတော်ကိုဘယ်နေရာမျိုးတွေမှာအသုံးများလဲဆိုတော့ကျွန်တော်တို့စာပုံမတော်ကိုဒီစရုပ်တွေကားတွေဒီ RC plane တွေဘယ်ညာရွှေ့တဲ့အချိန်မှာပြီးတော့စရုပ်တွေဒီစရုပ်ကားလေးတွေပြီးရင်ဘယ်ညာကိုရဲ့နေရာမျိုးတွေမှာပြီးလို့ရှိရင်တင်းမောတွေမှာဆိုလို့ရှိရင်ဘယ်ကွိမဲ့ညာကွိမဲ့ပဲ့အနေနဲ့သူတို့ဒီစာပုံမော်တာလေးတွေကိုအသုံးချကြပါတယ်အဲ့တော့ကျွန်တော်အခုစာပုံမော်တာကိုဘယ်လိုမျိုးဆင်ရမလဲဆိုတာပြောပြပေးပါမယ်ခင်ဗျာကျွန်တော်ဒီမှာ Arduino ရဲ့ကျွန်တော် Arduino ကနေပြီးတော့ ground တွေ power တွေကိုကျွန်တော်ဒီ breadboard တွေကိုယူလိုက်မယ်ဟုတ်ပြီနော်ပထမဆုံးကျွန်တော်ဒီမှာ ground pin လေးချိန်လိုက်မယ်ဟုတ်ပြီနော် ground ကိုဒီမဲ့ဒီတဲ့ကိုထည့်လိုက်မယ်ဒါဆိုလို့ရှိရင်အခုဆိုရင်ဒီလမ်းကြောင်းတစ်ခုလုံးကဒီမဲ့နော်အခုဆိုရင်ဒီလမ်းကြောင်းတစ်ခုလုံး ground ဖြစ်သွားပြီဒီဘက်လမ်းကြောင်းလေးဟုတ်ပြီနော်ဒီလမ်းကြောင်းတစ်ခုလုံး ground ဖြစ်သွားပြီပြီးရင်ကျွန်တော်တို့အခု power ယူမယ် power ကိုကျွန်တော်ဒီမှာ Arduino ကနေပဲ 5V ဆိုတာရေးထားတယ်အဲ 5V ကိုပြောပါ 5V ကနေယူလိုက်မယ်အနီအောင်လေးနဲ့ယူလိုက်မယ်ပြီးရင်ဒီမှာထိုးလိုက်မယ်ဒါဆိုလို့ရှင်သူ့ရဲ့ဘေးကဒီမဲ့ဒီကောင်လေးက power line ဖြစ်သွားခဲ့ပြီဟုတ်ပြီနော်အခု power ရဲ့ ground ရဲ့ breadboard ထဲကိုထည့်ရလေးကိုသဘောပေါက်သွားလိမ့်မယ်လို့ထင်ပါတယ်အခုကျွန်တော်တို့ potential meter ကိုစပီးစင်မယ် potential meter မှာတော့ pin လေးသုံးဝင်ပါတယ်ဟုတ်ပြီနော်ဒီမှာဒီတိုင်းလေးကြည့်မယ်ဆိုရင်ပင်လေး3ခုပါမြင်ရလားမသိဒီဘက်ကအပေါင်းဒီဘက်အစွန်ဆုံးဟုတ်ပြီနော်ဒီဘက်အစွန်ဆုံးကအပေါင်းအလဲကကျတော့ analog value ဒီကနေပြီးထွက်လာတဲ့ဒီ volt လေးတွေကို analog ကနေပြီးဖတ်တာ analog value analog နေနဲ့ပြန်ပြီးဖတ်တယ်ဟုတ်ပြီနော်ပြီးတော့ဒီဘက်က ground အပေါင်းအနှုတ်အလဲကပိုလေးတွေထွက်ပြီးတယ်ကွာဟုတ်ပြီနော်ဒီကောင်ကပါနဲ့တူလေဆိုတော့ resistor နဲ့တူတယ်ဘယ်လိုမျိုး resistor လဲဆိုတော့ကျွန်တော်တို့အရင်ကသုံးခဲ့တဲ့ resistor လေးတွေ290 ohm တို့ပါလို့ဆိုတော့သူကအတေကြီးပဲဟုတ်ပြီနော်ဒါပေမဲ့ဒီကောင်ကတော့ variable resistor variable resistor ဘယ်လိုမျိုးလဲဆိုတော့ပြောင်းလဲသွားနိုင်တယ်ဒီ0ကနေပြီးတော့ဟုတ်အမြင့်ဒီလက်တနိုင်လို့အမြင့်ကနေအနည်းဒီလက်ပြန်ဆင်းလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်အခုဒီကောင်လေးကိုစဉ်းစားပြပြပြပါမယ်ဒီမဲ့ကျွန်တော်တို့ breadboard ထဲမှာသူ့ဆိုက်လိုက်တယ်နောက်ခုဒီ3ခုမမေ့ပါနဲ့ဒီဘက်အစုံဆုံးကအပေါင်းဒီဘက်အစုံဆုံးကအနှုတ်အလျားကျတော့ analog pin ကိုသွားမယ်ပါဟုတ်ပြီနော်အတော့သူ့ရဲကိုအပေါင်းပေးမယ်အပေါင်းကိုကျွန်တော်တို့အခုနောက်တော့ဖြစ်သွားတယ်ဒီအပေါင်း line ထဲကနေပြီးတော့လမ်းပြီးပြီးလို့ရတယ်ဒီမဲ့တချောင်ဆိုင်လိုက်မယ်အပေါင်း line ထဲမှာပြီးပြီဆိုတော့ဒီဘက်အစုံဆုံးအပေါင်းပေးလိုက်မယ်ဟုတ်ပြီနော်ပြီးရင်တော့သူ့ကိုအနှုတ်ပေးမယ်အနှုတ်ကိုလည်းအဲ့လိုပဲဒီဘက်အနှုတ် line လေးတွေကနေယူလိုက်မယ်ဒီမှာတကယ်ဆိုင်မယ်ပြီးရင်ဒီဘက်အစုံဆုံးတကယ်မှာဆက်လိုက်မယ်ဟုတ်ပြီနော်ပြီးပြီဆိုတော့ကျွန်တော်တို့သူ့စီက analog value ယူမယ် analog ကကျတော့အလျားပင်လေးတကယ်တော့သူ့စီကပိုလေးတွေထွက်လာပိုလေးတွေထွက်လာတဲ့အခါကျွန်တော်တို့ဒီမှာ analog ပုံစံနဲ့ပြန်ပြီး time ယူတာဒီမှာတော့A0 AY A2 A3 A4 A5 ဆိုရှေ့ဒါပေမဲ့ကျွန်တော်တို့ A0 ကိုထိုးလိုက်မယ် Arduino မှာမြင်ရလားမသိ A0 လို့ရေးထားတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ A0 ဆိုတဲ့ကောင်လေးကိုစပြီးတော့ထိုးလိုက်မယ်ပြီးပြီဆိုတော့ねကျွန်တော်တို့ဒီမှာစာပုံမော်တာလေးကိုသုံးသွားမယ်အဲ့တော့စာပုံမော်တာလေးမှာဒီမှာကျိုးလေးသုံးရမှာရှိတယ်ဒီဘက်အစုံဆုံးပေးရကျတော့သူ့ခိုင်းတဲ့ကောင် control လုပ်တဲ့ကောင်ဟုတ်ပြီနော်ဒီဘက်အလေးကကျတော့အနီအလေးမှာဒီလားအနီရောင်လေးရှိတယ်အဲ့အနီလေးကပါဝါဒီဘက်အညူလေးကကျတော့ ground မှာ ground ဆိုအနှုတ် line ရယ်အပေါင်း line ရယ်အစုံဆုံးက control လုပ်မဲ့ကောင်ရယ်ဟုတ်ပြီနော်ဒီမဲ့စာပုံမော်တာလေး SD90 ဆိုတဲ့စာပုံမော်တာလေးကိုဒီနေ့သုံးပြသွားမှာအဲ့တော့ဒီမှာသူ့ကိုကျွန်တော်တို့ဂျိုးလေးတွေထိုးမယ်အလေးကအပေါင်းဟုတ်ပြီနော်အပေါင်းဒီမဲ့အနီရောင်လေးနဲ့ပဲသုံးလိုက်တယ်ကြိုက်တဲ့ဂျိုးနဲ့သုံးလို့ရကျွန်တော်ခွဲခြားလို့ရအောင်လို့အနီရောင်သုံးလိုက်တယ်အဲ့တော့အနီရောင်ကိုကျွန်တော်တို့ဒီမှာဒီဘက်ဒီလေးကဖြစ်သွားတယ်ဒီတရားပဲလိုင်းလိုက်မယ်အပေါင်းလိုင်းနဲ့ဟုတ်ပြီနော်အပေါင်းလိုင်းနဲ့ယူတယ်ပြီးရင်
ဆောင်းမတရဲ့အညိုရောင်လေးနော်ဒီကျိုးအညိုရောင်အနှုတ်ကိုဒီမှာလေးထိုးလိုက်တယ်အဲ့အနှုတ်ကိုလည်းကျွန်တော်တို့ဒီတရားနေပြီးတော့ပဲလမ်းပြီးတော့ယူလိုက်ပါမယ်အဲ့ဒါဆိုလို့ရှိရင်အားလုံးရှင်းပါရနော်အတော့ကျွန်တော်တို့ဒီမှာဒီဘက်အဆုံးဆုံးကလိမ္မော်ရောင်ကျိုးလေးလိမ္မော်ရောင်ကျိုးလေးကိုကျွန်တော်အဖြူအောင်လေးထိုးလိုက်မယ်အဲ့ဒီအဖြူအောင်လေးကို Arduino ရဲ့ပင်နံပါတ်9မှာတော့ထိုးလိုက်မယ်နော်ဒီမဲ့တခြားကြည့်ပါအရင်ကမြင်ရတာပင်နံပါတ်9ဟုတ်ပြီနော်ပင်နံပါတ်9မှာတော့တွားပြီးထိုးလိုက်မယ်โอเคဒါဆိုလို့ရှိရင်ဒီမဲ့ဆာဗိုမီတာလေးဟုတ်ပြီနော်ဒါဆိုပြီးသွားပြီဆာဗိုမီတာကိုပါဝါပေးပြီးသွားပြီဒီပိုတက်ရှင်မီတာကိုလည်းပါဝါပေးပြီးသွားပြီကဲဟုတ်ပြီအခုကျွန်တော်ဂျိုးလေးထိုးလိုက်မယ်မဲအာရီနိုကျွန်တော်ခုပါဝါဆပေးလိုက်မယ်ကဲဟုတ်ပြီနော်ကျွန်တော်ခုဒီမဲ့ပိုတက်ရှင်မီတာလေးကိုလှည့်လိုက်မယ်လှည့်တဲ့အတိုင်းဆာဗိုမီတာလေးလည်းလိုက်ပြီးလှည့်လိုက်မယ်ကျွန်တော်ပိုတက်ရှင်မီတာလေးဆပေးလှည့်မယ်ဒီဘက်တွေ့လားဒါဆိုလို့ရှိရင်ဒါ0နေရာမှာထားထားတာဒီဘက်လှည့်ပြီတွေ့လားဆာဗိုမီတာလေးကလည်း180ဒီဂရီလိုက်ပြီးလှည့်ပြီးတယ်ဒီဘက်အဆုံဆုံးဆိုလို့ရှိရင်တော့180ပေါ့ဒီဘက်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့ရောရောသွားနောက်ဆုံးမှရသူ့ရဲ့ position 0နေရာပြန်ပြီးရောက်သွားရောဆာဗိုမီတာလေးက Okay ဟုတ်ပြီနော်ကျွန်တော်အခုဆာဗိုမီတာလေးကိုဆာဗိုမီတာလေးထဲမှာဘာတွေပါလဲသူကဘယ်လိုအလုပ်လုပ်လဲဆိုတာကိုထပ်ပြီးပြောပြပါမယ်ခင်ဗျာကျွန်တော်ဒီမှာဆာဗိုမီတာလေးထဲမှာပါတယ်ဟာဆာဗိုမီတာလေးထဲမှာဘာတွေပါလဲဆိုတော့ကျွန်တော်တို့ဒီမဲ့ DC မော်တာလေးတစ်လုံးပါတယ်ဟုတ်ပြီနော်ဒီမဲ့ DC မော်တာလေးထည့်ချကြည့်လိုက်ပါဟဲ့လားအကျိုးလေးအနီအောင်ကျိုးလေးနှစ်ကျိုးတက်ထားမဲ့ DC မော်တာလေး DC မော်တာလေးတစ်လုံးပါတယ်ပြီးပြီဆိုလို့ရှိရင်အဲ့ဒီ DC မော်တာလေးကိုလှမ်းပြီး control လုပ်တဲ့ circuit ပြားလေးတစ်ခုပါတယ်ဟုတ်ပြီနော်ဒီမဲ့မြင်ရအောင် circuit ပြားလေးအဲ့ circuit ပြားလေးတစ်ခုပါတယ်အဲ့ circuit ပြားလေးရအပေါ်နားမှာမှာဒီပဲဒီတန်ချောင်းလေးရဲ့နားလေးမှာဒီ potential meter လေးတစ်ခုပါတယ်။သွားတော့လုံးဝအသေးစားလေးပေါ့။အခုနောက်ကျတော့ကျွန်တော်တို့သုံးတော့နည်းနည်းကြီးအကြီးစား။သွားကျတော့ variable resistor ပုံစံမျိုးဒီထဲမှာလည်းအဲ့လိုမျိုး potential meter လေးအသေးလေးတစ်ခုပါတယ်။ပြီးရင်သူ့ရဲ့အောက်မှာမှာကျွန်တော်တို့ဒီမဲ့ control လုပ်တဲ့ circuit လေးပါ။ဟုတ်ပြီနော်။ဒီမှာဒီ DC motor ကို power နေပြီ။ power ဒီဝါနေပြီးတော့သွားတာ။ဒီ circuit ပြားလေးနဲ့သွားဒီ circuit ပြားလေးကိုကျွန်တော်တို့ဒီမဲ့ power အနှုတ်ရဲ့အပောင်းရဲ့ပေးလိုက်တယ်ပြီးရင်သူ့ကိုဒီမဲ့ control လုပ်တဲ့ကောင်ဟုတ်ပြီနော်ဒီ control လုပ်တဲ့ကောင်ထည့်ပေးတယ်အကနေမှတစ်စက်ဒီ circuit ပြားလေးတွေကိုဝင်တယ် circuit ပြားလေးရမှတစ်စက်ဒီဟိုပယ်လှည့်ညာလှည့်ပေါ့ဘလောက်လှည့်ဘလောက်လှည့်ဆိုတော့သူကဒီ DC motor လေးကိုပြန်ပြီးခိုင်းတယ် okay ဒါဆိုလို့ရှိရင်ဆာဗိုမော်တာလေးထဲမှာဘာတွေပါလဲဆိုတာသိပါပြီသူ့ကိုဆင်တဲ့ပုံစံကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တစ်ချက်ပြန်ပြီးဆင်ကြည့်မယ်Okay, ဒီလိုရပြီ။နောက်တစ်ခုကနော်ပြီးရေမင်းသူ့ရဲ့အပေါ်ဆုံးမှာဒီလိုမျိုးလေးလားဒါသူ့ရဲ့ဂီယာဆင်ထားတဲ့ပုံစံလေးပေါ့ Okay အဲ့ဒီပုံမှာကျွန်တော်တို့နည်းဒီအဲ့ဒီပုံမှာကျွန်တော်တို့ဒီအစုပ်ကလေးတက်လိုက်ရောအဲ့ဒီအစုပ်ကလေးပုံမှာဒီမဲ့ဒီလက်တံလေးထပ်ပြီးတက်လိုက်တယ်။ဒါသူ့ရဲ့အောက်ကအပိတ်။ဟုတ်ပြီနော်။ပြီးလို့ရှိရင်ဒီမှာဒီလိုမျိုးဆာဗိုမော်တာလေးပဲဖြစ်သွားတော့။ဒါပေမဲ့ဒီကောင်ကိုဖြုတ်တယ်ဆိုလို့ရှိရင်တကယ်တော့ဒီကောင်ကမဖြုတ်သေးဘူး။မကြောက်လို့ဆိုသူ့ထဲမှာချောစီလေးတွေတုံးတာကျွန်တော်လက်ကိုကြည့်လိုက်။အယောင်လေးလက်နေ။အဲချောစီလေးသူ့ထဲမှာချောစီလေးတုံးတာဒီဖြုတ်လိုက်လို့သူ့ချောစီလေးမရှိတော့ဆိုလို့ရှိရင်ဒီကောင်ကြီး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 နဲ့တုံးလို့မကောင်းတော့။ဒါဆိုလို့ရှိရင်ဆာဗိုမော်တာလေးကိုတိပါပြီ။ဒီကောင်ဘယ်လိုအလုပ်လုပ်လဲဆိုတော့လည်းတိပါပြီ။ပြီးတော့ဘယ်လိုမျိုးကျိုးစင်တယ်
ပြီးရင် potential meter နေဘယ်လိုကိုထိုးလို့လဲဆိုတာလည်းသိပါပြီကျွန်တော်အခုကြောင်လေးကိုတစ်ခေါက်ထပ်ပြီးလဲပြမယ်ဟုတ်ပြီနော်ကျွန်တော်ဒီမှာ potential meter လေးလေတဲ့အတိုင်းဆာဝမတာလေးကလိုက်ပြီးလေအတော်ဆာဝမတာလေးလေတာတည်တောင်လို့ဟုတ်ဒီပဲအတူပုံမှာတပည့်တိတ်လေးနဲ့ကတ်လိုက်မယ်အတပည့်တိတ်ပုံမှာမာဒီမယ်ရှိပြောင်းစိုက်တုတ်တယ်လေကျွန်တော်ခုတစ်ခေါက်တုန်းကဆာဖို့အန်းလေးလောက်တာကျွန်တော်ဒီပုံစံလေးနဲ့လောက်သွားတာပါဒါဆာဖို့အန်းလောက်တဲ့အခြေခံပါပဲမယ်โอเคဒါဆိုလို့ရှိရင်အားလုံးနားလည်လိမ့်မယ်လို့ထင်ပါတယ်ပြီးရင်သူ့ရဲ့အသေးစိတ်ကိုကျွန်တော်တို့ဟောမှာဒီ program ရေးတဲ့အပိုင်းမှာဆက်ပြီးရှင်းပြမယ်ကျွန်တော်တို့ဒီမှာသုံးသွားတာကမယ် analog pin ရဲ့ဒီ power line ကတော့မပြောနေတော့ analog pin ရဲ့ဒီ digital pin ရဲ့သုံးသွားဟုတ်ပြီနော် ANALOGanalog pin ရဲ့ digital digital ဟုတ်ပြီเนาะကျွန်တော်ဒီနှစ်ခုကို programming ရေးတဲ့အပိုင်းမှာတရားရှင်းပြပေးပါမယ်ခင်ဗျာ